ကျန်းမာအောင်နေထိုင်စားသောက်ရုံနဲ့လုံလောက်ပြီထင်လားဒီထက်ပိုကျန်းမာစေတဲ့နည်းလမ်းရှိတယ်လေလုံလောက်တဲ့ခွန်အားနဲ့ကိုယ်ခံစွမ်းအားတွေအတွက်ဗိုက်တာမင် C နဲ့ဗိုက်တာမင် B အုပ်စုချိုးချပေါင်းစပ်ပါဝင်လို့နေ့ရက်တိုင်းအတွက်ပိုကျန်းမာစေတယ် NVC မြန်မာနိုင်ငံမှာဒီမိုကရေစီစနစ်စတင်ပြောင်းလဲကျင့်သုံးတဲ့2010ခုနှစ်ကစလို့ဆယ်စုနှစ်အတွင်းမတန်ဆွမ်းနေတဲ့နိုင်ငံရေးဖြစ်စဉ်တွေမှာပါဝင်ခွင့်ကနှေးပါနေစေပါလက်ရှိတည်ဆဲဥပဒေတွေမှာမတန်ဆွမ်းတွေကိုနိုင်ငံရေးဖြစ်စဉ်နဲ့မပါဝင်နိုင်အောင်ကန့်သက်ထားတာမျိုးတော့မရှိပါဘူး ဒါပေမဲ့မကန့်တက်ထားရုံနဲ့မလုံလောက်ဘူးလို့ရွှေမင်းသားဖောင်ဒေးရှင်းမှဦးမြတ်သူဝင်းကပြောပါတယ်။ဒီနိုင်ငံရေးဖြစ်စဉ်မှာချီကန်ဥပဒေရရော။ဒီကျုပ်ကွယ်ဥပဒေရရော။ကျွန်တော်တန်ဇွန်သူတွေအခွင့်အရေးသက်ဥပဒေရရော။ကန့်တက်ထားတာတော့မရှိဘူး။ကန့်တက်ထားတာမရှိဘူး။အဲ့တော့ကန့်တက်ထားတာမရှိတဲ့အတိုင်းပြည်စုံပြီးလို့တော့ပြောလို့မရဘူး။ ပါဝင်လာနိုင်ဖို့အတွက်အခွင့်အရေးနေအခွင့်အလန်းနေအခြေအနေတွေတန်ပြီးပြထားလို့တွေ့တာပါเนาะ၂၀၁၄ခုနှစ်တကောင်းစင်းရမြန်မာနိုင်ငံမှာမတန်ဆွမ်းဥယျာဉ်နေ့တက်မ၃န်းကျော်ရှိပါတယ်လက်ရှိမှာမတန်ဆွမ်းအရေးကိုလူမှုရေးလုပ်ငန်းတွေဖြစ်ဖွံ့ဖြိုးရေးနဲ့အကူအညီထောက်ပံ့ရေးတွေကိုသာဆောင်ရွက်နေသေးတာဖြစ်ပြီးနိုင်ငံရေးမှာပါဝင်နိုင်မှုပမာဏကအတော့ကိုနဲပါပါတယ်ပြီးခဲ့တဲ့ရွေးကောက်ပွဲတွေမှာမတန်ဆွမ်းအမတ်တွေပါဝင်လာတာရှိခဲ့ပေမဲ့စေကနှမ်းမပြည့်ပါဘူး ချောင်းနိုင်ငံသားများဤသူမတန်ဆွမ်းနေနိုင်ငံရေးဖြစ်စဉ်တွေတဲ့ဒန်းသူပါဝင်နိုင်ဖို့ကနိုင်ငံရေးပါတီတွေအနေနဲ့ပုံမူအလေးထားစောင့်ရွက်ပေးဖို့လိုရဲလို့ဒီမှာနိုင်ငံမတန်ဆွမ်းသူများရှေ့ဆောင်အဖွဲ့မှကိုနေလင်းစိုးကပြောပါတယ်။ကျွန်တော်တို့နိုင်ငံမှာတော့ဒီအခြေတည်အားဖြင့်တော့မများသေးဘူး။နောက်တစ်ခါဒီနိုင်ငံရေးအတွေ့အကြုံအားဖြင့်လဲကျွန်တော်တို့ဒီဖြတ်တန်းတဲ့အခြေအနေကနည်းသေးတော့ကျွန်တော်တို့တစ်ဖက်ကတော့ဘာတွေလုပ်ရမလဲဆိုတော့မတန်ဆွမ်းတဲ့သူတွေကိုယ်တိုင်ကနိုင်ငံရေးမှာပုံပြီးစိတ်ဝင်စားလာဖို့လိုတယ်။နောက်မတန်ဆွမ်းအဖွဲ့စည်းတွေကလည်းအခုကျွန်တော်တို့မိမိတို့လုပ်နေတဲ့လုပ်ငန်းစဉ်တွေကို အဖွန်ပြိုးရင်းအောက်မှာပဲတက်တက်မက်မက်လုပ်နေတာမျိုးမျိုးတော့ပဲနေနိုင်ငံရေးကောင်းစဉ်အောက်ကိုရွေ့အောင်ပါနော်ကျွန်တော်ဘယ်လိုလုပ်မလဲဆိုတော့ဝိုင်းပြီးတော့မှကျွန်တော်ဂျူဟာရီပြောင်းပြီးတော့မှဆောင်းဖို့လုပ်လာတယ်တဖက်ကလည်းကျွန်တော်တို့ဒီမတန်ဆွမ်းတဲ့သူတွေရဲ့ကြီးကိစ္စကိုနိုင်ငံရေးပါတီတွေနိုင်ငံရေးအရဟံကဖွဲ့စည်းကြရလေပုံမတိမတ်ပြူအလေးထားဆောင်းပေးလာဖို့လုပ်တဲ့ပါတော့နော်မက်ချောစုလိုင်ကဒီဇိုင်နာတူဦးဖြစ်တယ်လို့ရန်ကုန်တိုင်းဒေသကြီးမတန်ဆွမ်းသူများအသင်းမှလည်းအတွင်မှုဖြစ်တာဝန်ယူထားတဲ့မတန်ဆွမ်းတူဦးပါသူကလာမယ့်2020ရွေးကောက်ပွဲမှာ ညညတော်တိုင်းသားလူမျိုးများဒီမိုကရေစီပါတီကတဲ့စင်မြောက်ကလပမြို့နယ်ကိုကိုယ်စားပြုပြီးပြည်သူ့လွှတ်တော်ကိုယ်စားလှယ်လောင်းအဖြစ်ဝင်ရောက်ရှင်ပြိုင်မှာပါမတန်စွမ်းနေအနေနဲ့နိုင်ငံရေးဖြစ်စဉ်တွေမှာအားလုံးတန်းတူပါဝင်လာနိုင်မှုဘာလို့လူအက်လဲဆိုတော့ကိုအခုလိုပြောပြပါရစေကျမတို့ရဲ့မတန်စွမ်းနေကိုတိုင်းကလည်းစိန်ခေါ်မှုတွေရှိတယ်လေဒီနိုင်ငံရေးနယ်ပယ်တွေကိုဝင်ဖို့ဆိုတာစိန်ခေါ်မှုတွေရှိတယ်ပေါ့နော်အဲ့ခါကျတော့အဲဒီဒီနိုင်ငံရေးဒီဥစားပေါ့နော်ဒီအဖွဲ့အစည်းတွေအနေနဲ့လည်းကျမတို့ကိုဒီ နိုင်ငံရေးဆိုင်ခ orm မှုတွေနဲ့ပေါ့နော်အတူတကွာရှင်းတန်းထိုင်အောင်ပေါ့နော်ဟိုနေဟိုးစားပေါ့ accessible ပေါ့နော်ဒီအလွယ်ရင်းတကူကွာကွာအတူတကွာသွားနိုင်အောင်လေဖန်တီပေးဖို့လေလို့ရဲပေါ့နော်ဟိုဒီပါတီတွေအားလုံးကလည်းအများဆုံးရာခိုင်နှုန်းမတန်ဆွမ်းအများဆုံးရဖို့အတွက်ကလည်းအဲကျမတို့ကိုဒီဟိုကဝဲကန်းလှုပ်ဖို့လို့ရဲဝဲကန်းလှုပ်ဖို့လို့တို့ကျမတို့ရဲ့မတန်ဆွမ်းညီဘက်ကလည်းဟိုစူးစားဖို့ပေါ့နော်ဒီနိုင်ငံရေးနယ်ပယ်မှာကြေကြေပြန့်ပြန့်နဲ့စူးစားဖို့လို့ရဲလို့ ဒီသတင်းပတ်ဒီမှာတော့နိုင်ငံရေးပါတီအသီးသီးကကိုယ်စားလှယ်လောင်းမြေဆင်းတွေအသီးသီးထုတ်ပြန်နေကြပါပြီ။ဒါပေမဲ့မတန်ဆွမ်းနေတဲ့အတွက်ဦးစားပေးမူကတော့ထက်သွင်းစင်ကားထားတဲ့နိုင်ငံရေးပါတီတို့မတွေ့သေးဘူးလို့မတန်ဆွမ်းပြည်သူတို့ကပြောပါတယ်။တွင်းမိတာမျိုးကတော့မရှိပါဘူး။အတော့လုံးဝမရှိပါဘူး။မရှိပြန်ရင်လည်းဒါပေမဲ့သူတို့ကကိုဒီရပဲသူတို့ကိုတိုက်တွန်းရမှာလားသူတို့ကပဲကိုဒီကိုပြန်ပြီးတုံ့တက်လေးလားရမှာလားဂျားတစ်ခုဟာနေတယ်ပေါ့နော်။ဟိုတစ်ဖက်တစ်သေးအဆိုးမပြေဘူးပေါ့။ သူပဲကိုပဲဆိုတာကိုရီโอပဲသူတို့လေးယူရှုထားတာတော့မဟုတ်မတိတာပဲလားကိုရီးယားပဲအတိပေးရမှာလားအဲဒါမျိုးလေးလေးရှိသေးတယ်ပေါ့ပြီးကြတဲ့နှစ်တကြွင်းမျိုးသမီးတွေလူငယ်တွေပေါဝင်လာနိုင်မှုနိုင်ငံရေးပါတီတွေကထက်သွင်းစင်းစားလာကြပြီမဲ့မတန်ဆွမ်းနေပေါဝင်လာနိုင်ရေးကိုတော့တတိမပြုတ်ကြပဲရှိနေပါသေးတယ်ဥပမာအားဖြင့်ရေကောက်ပွဲတွေမှာမတန်ဆွမ်းအလုံးအစဉ်ပြေပြေမဲပေးနိုင်မှုစောင့်ရထားတဲ့စံပြမဲရုံတွေကပမာဏအနည်းငယ်သာရှိသေးပြီးမင်းအယုံမတန်ဆွမ်းသူ အကျာအယုံမတန်ဆွမ်းသူတွေကိုရန်ကိုကြမဲပေးနိုင်မှုလိုအပ်တဲ့အထောက်ပံ့ပြစည်းတွေလိုအပ်နေသေးတယ်လို့မတန်ဆွမ်းပြည်သူတွေကပြောပါတယ်ဒီရွေးကောက်ပွဲမှာမဲယုံနေမှာဘောနော်ဒီမတန်ဆွမ်းသူတွေမဲလာပေးတယ်ဆိုရင်မဲယုံဆောင်တဲ့လူတွေကနေပြီးတော့မဲယုံကူတော့ဘောနော်သူတို့ကနေပြီးဘောဒီမတန်ဆွမ်းသူတွေကို คงวุฒิเมศว่ตะนายโซ่เผื่อมากุญญีซ่องแยบีโบบ่เนาะอะหล่านี่โหล่เมพี่แมยุงนี่ก็แลแอสเซซีไปผิดโหล่อ่เมบ่เนาะกูแชร์ตะมาด้วยแม้แท้แต่คามาบ่เนาะกูแชร์หว่าแม้บงว่าเนี่ยนี่เลยส่วนเราพวกเราก็อเซมบีตาอีแลชื่อเลยบ่เนาะเสี่ยอะหล่าหมู่นี่เราพี่เนี่ยอเมียนอองตะมารูอะจายอองตะมารูเนี่ยพวกรู้တွေลาเมเลยแล้วพวกတို့ด้วยโหวุฒิเมศอะจายอองตะมาด้วยเลยเราไซน์แลงกุยโหล่บ่มองตีกี๊ดาปยานี่บ่เนาะดาမျိုးนี้ดิเราพวกเราโหล่อะ่เดบ่เนาะแมยุงนี่มา လာမယ့်ရွေးကောက်ပွဲမှာမဲပေးခွင့်ရှိတဲ့မတန်ဆွမ်းမဲဆန္ဒရှင်7000ခန့်ရှိတယ်လို့ရွေးကောက်ပွဲကော်မရှင်ကကြောက်ယူထားတဲ့အစီရင်ရာသိရပါတယ်။ဒါပေမဲ့ဒီထက်မတန်ဆွမ်းမဲဆန္ဒရှင်ဥည်ပိုများနိုင်တယ်လို့မတန်ဆွမ်းသူတွေကဆိုကြပါဗျာခင်ဗျာ။